ဓမ္မရာဇဝင်ပထမဆုံးအခန်းကြီး1ဧဖရမ်မျိုးသားဇူဖာတောဟူအေလီဟူယေယောဟန်မှဆင်းသက်၍ဧဖရိမ်တောင်ပေါ်မှယာမသိန်ဇူဖိန်မျိုး၌နေသောအေလကာနအမည်ရှိသောသူတစ်ယောက်ရှိ၏ထိုသူသည်မယားနှစ်ယောက်ရှိ၏တစ်ယောက်ကဟာနတစ်ယောက်ကပေနိနအမည်ရှိ၏ပေနိန၌သားသမီးရှိ၏ဟာန၌မရှိအေလကာနသည်ကောင်းကင်ဘုရားအရှင်သာဝရဖျားကိုကိုးကွယ်၍ရစ်ပူဇော်ခြင်းဟာမိမိနေရာမြို့မှရှီလောမြို့သို့နှစ်တိုင်းတွားမြဲရှိ၏သာဝရဖျား၏ရစ်ပရောဟိတ်အေလီဤသားဟောပနိနှင့်ဖိနဟတ်သည်ရှီလောမြို့၌နေသည်အေလာကာနသည်ရစ်ပူဇော်အချိန်ရောက်သောအခါမယားပင်နေနှင့်သူ၏သားသမီးအပေါင်းတို့အားဝေမျှ၏ဟာနကိုချက်သောကြောင့်နသသောအဖို့ကိုပြီးဤတို့ရတွင်သာရဖျားသည်ဟာနအားတန်းဖွာသောအခွင့်ကိုပေးတော်မမူထိုတို့သာရဖျားသည်အခွင့်ကိုပေးတော်မမူသောကြောင့်ဟာနစိတ်ဆိုးညစ်အောင်ရန်သူသည်အလွန်နှောက်ရက်တတ်၏နှစ်စင်မပြတ်သာရဖျား၏အိမ်တော်သို့သွားသောအခါရန်သူနှောက်ရက်သဖြင့်ဟာနသည်အစာမစားနိုင်ငိုလျက်နေတတ်၏သူ၏ခင်ပွန်းအေလကာနကဟာနအဘဲကြောင့်ငိုသည်နီအဘဲကြောင့်မစားဘဲနေသည်နီအဘဲကြောင့်စိတ်ညှိုးငယ်သည်နီတားတကြိတ်ထက်တင်၌ငါသာ၍ကောင်းသည်မဟုတ်လောဟုဆို၏ရှီလောမျိုး၌စားတော့ကြသောနောက်ယေဘရဟိတ်အေလီသည်သာဝရဖျား၏အိမ်တော်တိုင်ထားမှထိုင်စဉ်ဟာနသည်ညှိုးငယ်သောစိတ်နှင့်ထား၍မြေကြီးများစွာကြလျက်သာဝရဖျားကိုဆုတောင်းသည်ကအိုးကောင်းကင်ဘုရားအရှင်သာဝရဖျားကိုရောဤကြုံမကိုမေ့လျော့တော်မမူဘဲကိုရောကြုံမဤဆင်းရဲခြင်းကိုကြည့်ရှုအောင်မေ့သဖြင့်တားယောက်ျားကိုပေးသနာတော်မူလျင်သူဤသဘင်ရိတ်ချင်းကိုအလင်းမပြူတသက်လုံးသာဝရဖျားဤကြုံဖြစ်စေခြင်းဟာကြုံမအပ်ပါမည်ဟုတစ္ဆာကတိပြုလေ၏ဟာနဒီသာဝရဖျားရှေ့တော်၌ကြာမြင့်စွာဆုတောင်းစဉ်အေလီသည်သူ၏နှုတ်ကိုကြိမှတ်လေ၏စိတ်နှလုံးနှင့်ဆုတောင်း၍နှုတ်ခမ်းလှုပ်တော်လဲစကားသံမထွက်သောကြောင့်ရစ်မှုသည်ဟုအေလီထင်လျက်တင်သည်အဘယ်မျှကာလပတ်လုံးရစ်မှုလိမ့်မည်နီတင်ဤစပြည့်ရေကိုပယ်ဆောင်လော့ဟုဆို၏ဟာနကလည်းမဟုတ်ပါအရှင်ကျမသည်စိတ်ညှိုးငယ်သောမိမဖြစ်ပါ၏။စပြည့်ရေကိုမတောက်ပါ။တေရေတရက်ကိုမတောက်ပါ။သာဝရဖျားရှေ့တော်၌စိတ်နှလုံးကိုတွန်းလောင်းလျက်နေပါ၏။ကိုတော်ဤကျုံမကိုအာဓမမိမဟု၍မမှတ်ပါနှင့်။မြည်တမ်းเสียအကြောင်းဝမ်းနည်းเสียအကြောင်းများသည့်ဖြစ်၍ယခုတိုင်အောင်ရှောက်နေပါသည်ဟုပြန်ပြောတော်။အေလိကငြိမ်ဝတ်စွာတော်လောယခုဆုတောင်းသည့်အတိုင်းဣတရလအမျိုး၏ဖျားသခင်ပေးသနာတော်မူပါစေသောဟုမွတ်ဆို၏ဟာနကလည်းကိုရိကျော်မသည့်ရှေ့တော်၌မျက်နာရပါစေသောဟုလျှောက်ပြီးမှခြားနာသောမျက်နာဖြင့်တွား၍အစာစားလေ၏ထိုသူတို့သည်နာနှင့်စောစောထ၍သာဝရဖျားရှေ့တော်၌ကိုးကွယ်ပြီးလျှင်ယာမမြို့မှရှိသောမိမိတို့အိမ်သို့ပြန်သွားကြ၏ထိုအခါအေလကာနသည်မယားဟာနနှင့်ဆက်ဆံ၍သာဝရဖျားအောင်းမေ့တော်မူသည်ဖြင့်ဟာနသည်ပရိသေရေယူ၍ကာလအချိန်ဆေသောအခါတားယောက်ျားကိုဖွားမြင်ပြီးလျှင်ထိုတားကိုသာဝရဖျားထံ၌ဆုတောင်းသောကြောင့်ရှမွေလအမည်ဖြင့်မှဲ့လေ၏အေလကာနသည်အိမ်သူအိမ်သားအပေါင်းတို့နှင့်အတူနှစ်စဉ်ပြုအပ်သောရစ်ကို၎င်းသစ္စာဂတိနှင့်ဆိုင်သောပူဇော်တကားကို၎င်းသာရဖျားအားပူဇော်ခြင်းဟာတက်သွားသောအခါဟာနကနို့နှင့်ကြွားပြီးမှသူငယ်ကိုဆောင်သွားပါမည်ထိုအခါသူသည်သာရဖျားရှေ့တော်သို့ရောက်၍အမြဲနေရလိမ့်မည်ဟုဆိုလျင်ခင်မွန်းအေလကာနက
စိတ်ရှိသည့်အတိုင်းပြုလော့နို့နှင့်မကွာမီတိုင်အောင်နေလော့သာဝရဖျားဤဂတိတော်သာတည်ပါစေသောဟုဝန်ခံ၍မယားသည်သူငယ်ကိုနို့တိုက်လျက်နို့မကွာမီတိုင်အောင်မတော်ဘဲနေ၏နို့ကွာပြီးမှအသက်သုံးနှစ်ရှိသောနွားတကောင်မုတ်ညက်တေးဖာစပြည့်တပူးနှင့်တကွာသူငယ်ကိုဆောင်သွား၍ရှိလောမျိုး၌သာရဖျားဤအိမ်တော်သို့ရောက်လေ၏ထိုအခါသူငယ်သည်အသက်နှုသေး၏နွားကိုတတ်၍သူငယ်ကိုအေလိထံသို့တွင်းလျက်ဟာနကကျမ၏သခင်ကိုရောအသက်ရှင်သည့်အတိုင်းကျမသည်ယမန်တကားဤအရ၌ကိုရောအနားမှရက်လျက်ဆုတောင်းသောမိမဖြစ်ပါ၏ထိုအခါဤသူငယ်ကိုရမည်အကြောင်းဆုတောင်းပါ၏တောင်းသည့်အတိုင်းသာဝရဖျားသည်ပေးသနာတော်မူပြီးထိုကြောင့်ကျမသည်သူ့ကိုသာဝရဖျားအားငှားပါပြီသူသည်တသက်လုံးသာဝရဖျားထံတော်၌အငှားခံ၍နေရပါမည်သခင်ဟုလျှောက်ပြီးမှထိုရ၌သာဝရဖျားကိုကိုးကွယ်ကြ၏ဓမ္မရာဆွေပထမဆောင်အခန်းကြီး2အငယ်1မှ26တပန်ဟာနာဒီပထနာစကားကိုမွဲ့ဆိုသည်ကငါစိတ်နှလုံးသည်သာဝရဖျားကိုအမိပြု၍ရှင်လန်းလျက်သာဝရဖျားကြောင့်ငါဥဂျိုမြင့်လျက်ရှိ၏ကေဒင်ချင်းကျေးဇူးတော်ကြောင့်ဝမ်းမြောက်၍ယံသူတို့အားဝါကြွားသောစကားကိုပြောရ၏။သာဝရဖျားတန်ရှင်းတော်မူတကဲ့သို့အဘယ်သူမျှမတန်ရှင်းကိုရောမှတပန်အခြားသောဖျားမရှိငါတို့ဖျားသခင်ကဲ့သို့ခိုးလုံစရာမရှိကိုကိုကိုမချီးမြှောက်ကြနှင့်ဝါကြွားစော်ကားသောစကားကိုမပြောကြနှင့်အာဓမစကားကိုနှုတ်ထဲကမထွက်စေကြနှင့်အကြောင်းမူကားသာဝရဖျားသည်တပ်ပင်ညွတ်ဖျားဖြစ်တော်မူ၏အမှုအရာတို့ကိုညှိညွတ်တော်မူ၏သူရဲတို့ကင်သောလေးများကျိုးလျက်လဲတတ်သောသူတို့သည်ခွန်အားနှင့်ပြည့်စုံလျက်ရှိကြ၏ဝါစွာစားသောသူတို့သည်စားစရာကိုရခြင်းဟာသူငှားလုရကြပြီငတ်မော့သောသူတို့မူကားတဖန်ဝါကြပြီမြုံသောသူသည်ခုနှစ်ကြိမ်တိုင်အောင်ဖွားမြင်ပြီသားများသောသူမူကားတဖန်အားလျော်ပြီသာဝရဖျားသည်တေစီတတ်သောအခွင့်အသက်ရှင်စေသောအခွင့်မရဏနိုင်ငံသို့နှိမ့်ချသောအခွင့်ထမ်းမြောက်စေသောအခွင့်ရှိတော်မူ၏ဆင်းရဲစေခြင်းက၎င်းရဒတ်စေခြင်းက၎င်းသာဝရဖျားပြု၍နှိမ့်ချသောအခွင့်ချီးမြှောက်သောအခွင့်ရှိတော်မူ၏ဆင်းရဲသောသူကိုမြေမှုန့်ထဲက၎င်းငတ်မွတ်သောသူကိုနောက်ချေးပုံထဲက၎င်းချီးမြှောက်၍မင်းသားတို့နှင့်ထိုင်ရသောအခွင့်ဘုံကြီးသောပလင်ကိုအမွေခံရသောအခွင့်ကိုပေးတော်မူ၏အကြောင်းမူကားမြေကြီးတိုင်တို့ကိုသာဝရဖျားပိုင်၍ထိုတိုင်တို့အပေါ်မှလောကရကိုတည်တော်မူပြီးမိမိတန်ရှင်းသူတို့ခြေကိုစောင့်မတော်မူလိမ့်မည်မတရားသောသူတို့သည်မှောင်မိုက်၌တိတ်ဆိတ်စွာနေရကြလိမ့်မည်ကိုအစွမ်းတတ်သည့်အားဖြင့်အဘယ်သူမျှမနိုင်ရာသာဝရဖျားသည်ယံသူတို့ကိုချိုးဖဲ့တော်မူမည်သူတို့အပေါ်၌မိုးကောင်းကင်မှမိုးချုံစေတော်မူမည်သာဝရဖျားသည်မြေကြီးစွန်းတိုင်အောင်တရားစီရင်သဖြင့်ခန့်ထားတော်မူသောရှင်မင်းကိုခွန်အားနှင့်ပြည့်စုံစေ၍အထံတော်၌ဘိသိက်ခံသောသူကိုချီးမြှောက်တော်မူမည်ဟုမွဲ့ဆို၏ထို့နောက်မှအေလကာနသည်ယာမမျိုး၌ရှိသောမိမိအိမ်သို့သွား၍သူငယ်သည်ယေပရောဟိတ်အေလိရှိတွင်အမှုတော်ကိုဆောင်ရွက်လေ၏အေလိ၏သားတို့သည်သာဝရဖျားကိုမသိအာဓမလူဖြစ်ကြ၏လူများတို့တွင်ယေပရောဟိတ်ပြုသောထုံးစံဟုမူကားယေပူဇော်၍အမဲသားကိုပြုတ်စင်အခါယေပရောဟိတ်၏အစေပါတယောက်သည်လာ၍သုံးချောင်းရှိသောအမဲချိတ်ကိုကင်လျက်အိုအစရှိသည့်တို့၌ထိုးခတ်၍အမဲချိတ်တွင်ပါသမျှကိုယေပရောဟိတ်သည်တင်းယူတတ်၏
ရှိလောမျိုးတို့ရောက်လာသောဣတရေလလူအပေါင်းတို့အားထိုတို့ပြုကြ၏စီဥကိုမိမရှို့မီယေဘရဟိအစေပါဒီလာ၍ယေဘရဟိပုကင်ဇာအမဲသားကိုပေးပါပြုတ်သောအမဲသားကိုမယူစိမ့်သောအမဲသားကိုသာယူမည်ဟုယစ်ပူဇော်သောသူအားဆိုတတ်၏ထိုသူကစီဥကိုအရင်မိရှို့ပြရစေနောက်မှယူခြင်းတိုင်းယူပါဟုဆိုရင်မဟုတ်ဘူးယခုပြရမည်သို့မဟုတ်အနံယူမည်ဟုပြောဆိုတတ်၏ထိုယေဘရဟိပြုတို့သည်သာဝရဖျားဝတ်ကိုလူများယွန်ဆရာဆရာပြုသောကြောင့်ရှေ့တော်၌အလွန်အပြစ်ကြီးသောသူဖြစ်ကြ၏သူငယ်ရှမွေလသည်ပိတ်တင်တိုင်းကိုဝတ်စည်းလျက်သာဝရဖျားရှေ့တော်၌အမှုတော်ကိုဆောင်ရွက်လေ၏နှစ်စဉ်ပြုအပ်သောယစ်ကိုပူဇော်ခြင်းကသူ၏မိဘသည်ရောက်လာသောအခါအမိသည်တစ်နှစ်မပြတ်သားဖို့အင်းကြီးငယ်ကိုချုပ်၍ဆောင်ခဲ့တတ်၏တန်ယောခာအေလိကတင်သည်သာဝရဖျား၌ငှားထားသောသားအတွက်ဤမိမတွင်အမျိုးအနွယ်ကိုပေးတော်မူပါစေသောဟုအေလကာနလင်မယားကိုကောင်းချီးပေး၏ထိုသူတို့သည်နေရာအိမ်သို့ပြန်သွားသောနောက်သာဝရဖျားသည်ဟာနာကိုအကြည့်အရှုကြွတော်မူသဖြင့်သူသည်ပရိသရိယူ၍သားသုံးယောက်သမီးနှစ်ယောက်တို့ကိုဖွားမြင်လေ၏သူငယ်ရှမွေလသည်သာဝရဖျားရှေ့တော်၌ကြီးပွားသည်အေလိသည်အသက်အရွယ်လွန်သောအခါသူ၏သားတို့သည်ဣသရေလလူအပေါင်းတို့၌ပြုသမျှကို၎င်းပရိသတ်စည်းဝေးရာတဲတော်တကားနားမှစည်းဝေးသောမိမနှင့်မှားယွင်းကြောင်းကို၎င်းကြားသည့်လျှင်တင်တို့သည်အဘယ်ကြောင့်ဤသို့ပြုကြသနည်းတင်တို့ပြုသောဒုစရိုက်တို့ကိုလူအပေါင်းတို့သည်ပြော၍ငါကြားရ၏မကောင်းဘူးငါသားတို့ငါကြားသောသတင်းသည်ကောင်းသောသတင်းမဟုတ်သာဝရဖျား၏လူတို့သည်ပြင်းမှားရမည်အကြောင်းတင်တို့ပြုကြသည်တကားလူချင်းတယောက်ကိုတယောက်ပြင်းမှားလျင်တရားသူကြီးစစ်ကြောစီရင်ရ၏လူသည်သာဝရဖျားကိုပြင်းမှားလျင်သူအတွေ့အဘယ်သူတောင်းမှန်လိမ့်မည်နည်းဟုဆုံးမတော်လေသူတို့သည်အဖ၏စကားကိုနားမထောင်ကြအကြောင်းမူကားသာဝရဖျားသည်ကွံ့မြက်ခြင်းကအလိုရှိတော်မူ၏သူငယ်ရှမွေလသည်ကြီးပွား၍သာဝရဖျားရှိလူတို့ရှိ၌မျက်နာရလေ၏ရှေဟန်ခရစ်အခန်းကြီး30အငယ်22မှ42ဆုံးကာလဖြစ်ပြီးအင်ကန်ဒီပွဲကိုယေရုရှလင်မြို့၌ခံကြသောအခါယေရှုသည်ဗိမာန်တော်နားမှရှောလမုန်ကနားပြင်၌စင်ကြံသွားတော်မူစဉ်တွင်ယူဒလူတို့သည်ကိုရော့ကိုဝန်းရံ၍သင်သည်အဘယ်မျှကာလပတ်လုံးငါတို့ကိုယုံမှားစေမည်နည်းခရစ်တော်မှန်လျင်အတည့်အလင်းပြောပါဟုဆိုကြ၏ယေရှုကလည်းငါပြောပြီးသင်တို့သည်မယုံကြငါခမည်းတော်၏အခွင့်နှင့်ငါပြုသောအမှုတို့သည်ငါ၏တက်တည်ဖြစ်ကြ၏သို့တော်လည်းသင်တို့သည်မယုံကြအဘယ်ကြောင့်မယုံကြသနည်းဟုမူကားသင်တို့သည်ငါတို့တို့အဝင်မဟုတ်အထက်ကငါပြောသည့်တိုင်ငါတို့တို့သည်ငါစကားတန်ကိုနားထောင်၍ငါနောက်သို့လိုက်ကြ၏ထိုတို့တို့ကိုငါသိ၏ထာဝရတက်ကိုလည်းငါပြီ၏ထိုတို့တို့သည်ပျက်စီးခြင်းနှင့်အစင်မပြတ်ကင်းလွတ်ကြလိမ့်မည်အဘယ်သူမျှထိုတို့တို့ကိုငါလက်မှမနှုတ်မယူရာထိုတို့တို့ကိုငါ၌အပ်ပေးတော်မူသောငါခမည်းတော်သည်ခတ်သိမ်းသောသူတို့ထက်ကြီးမြတ်တော်မူသည်ဖြစ်၍အဘယ်သူမျှထိုတို့တို့ကိုငါခမည်းတော်၏လက်မှမနှုတ်မယူနိုင်ရာငါသည်ငါခမည်းတော်နှင့်တလုံးတဝါသည်ဖြစ်သည်ဟုမိန့်တော်မူ၏ထိုအခါယူရလူတို့သည်ကိုရော့ကိုဂဲနှင့်ပစ်ခြင်းဟံတပန်ကြောက်ခဲတို့ကိုကောက်ယူကြ၏ယေရှုကလည်းငါသည်ငါခမည်းတော်၏အခွင့်နှင့်ကောင်းသောအမှုအများတို့ကိုတင်တို့အားပြပြီးထိုအမှုတို့တွင်အဘယ်မည်သောအမှုကြောင့်ငါကိုဂဲနှင့်ပြစ်ကြမည်နည်းဟုမေးတော်မူလျှင်ယူရသူတို့ကကောင်းသောအမှုကြောင့်ဂဲနှင့်ပြစ်မည်မဟုတ်တင်သည်လူဖြစ်လျက်ပင်ဘုရားသခင်ဖြစ်အောင်ဆောင်၍ဘုရားသခင်ကိုလွန်ကျူးသောစကားကြောင့်
ကဲနှင့်ပြည့်မည်ဟုဆိုကြ၏ယေရှုကလည်းသင်တို့သည်ဖျားဖြစ်ကြ၏ငါဆိုသည်ဟုသင်တို့၏ပြည့်ညက်သည့်ကျမ်းစာ၌လာသည်မဟုတ်လောဖျားသခင်၏ဗျာဒိတ်တော်ကိုခံရသောသူတို့ကိုဖျားဟု၍ခေါ်ရလျင်၎င်းကျမ်းစကားကိုမပယ်ရလျင်၎င်းခမည်းတော်သည်တန်ရှင်းစေ၍ဤလောကသို့ဆေလွတ်တော်မူသောသူကငါသည်ဖျားသခင်၏သားတော်ဖြစ်သည်ဟုဆိုသောကြောင့်တင်ဒီဘုရားသခင်ကိုလွန်ကျွေးပြောသည်ဟုထိုသူအားဆိုရသလိုငါသည်ငါခမည်းတော်၏အမှုတို့ကိုမပြုလျင်ငါကိုမယုံကြနှင့်ပြုလျင်ငါကိုမယုံတော်လဲထိုအမှုတို့ကိုယုံကြလောထိုတို့ယုံလျင်ခမည်းတော်သည်ငါ၌ရှိတော်မူသည်ကို၎င်းငါသည်ခမည်းတော်၌ရှိတော်မူသည်ကို၎င်းယုံ၍တိမတ်ကြလိမ့်မည်ဟုမိန့်တော်မူ၏ထိုအခါကိုတော်ကိုဖန်ဆီးခြင်းကတဖန်ရှာကြပြန်လျင်ထိုသူတို့၏လက်မှထွက်ကြွတော်မူ၏ယောဟန်သည်ဗတ္တိဇံကိုရှေးဥစွာပြည့်ရရယော်ဒန်မြစ်တစ်ဖက်သို့တဖန်ကြွ၍ထိုအရတ်၌နေတော်မူ၏လူများတို့သည်အထံတော်သို့ရောက်လာလျင်ယောဟန်သည်နမိတ်လက္ခဏာကိုမပြသို့တော်လည်းဤသူ၏အကြောင်းကိုယောဟန်ပြောသည်မမှန်ပေ၏ဟုဆိုကြသဖြင့်ထိုအရတ်၌လူများတို့သည်ကိုရော့ကိုယုံကြည်ကြ၏ဆလံကျန်အခန်းကြီး63ဒါဝိဒ်ဤယူဒာတော်၌ရှိသောအခါဆတ်ဆိုသောဆလံ"အိုဖျားသခင်ကိုရောဒီအကျွန်ုပ်ဤဖျားသခင်ဖြစ်တော်မူ၏ကိုရောကိုကြိုးစား၍ရှာပါ၏ရေမရှိသွေးချောက်သောလွင်ပြင်၌အကျွန်ုပ်ဤဝိညာဉ်သည်ကိုရော့ကိုငတ်ပါ၏အကျွန်ုပ်ဤကိုခန္ဓာသည်လည်းကိုရော့ကိုလွန်းဆွတ်ပါ၏ဘုံတကူအာနုဘော်တော်ကိုမြင်ခြင်းကတန်ရှင်းရာဌာနတော်၌ထိုသို့ကိုရော့ကိုဖူးမြော်ပါပြီဂျုနာတော်သည်အသက်ထက်သာ၍ကောင်းသောကြောင့်အကျွန်ုပ်ဤနှုတ်သည်ကိုရော့ကိုချီးမွမ်းရပါမည်ထိုသို့အသက်ရှင်စဉ်တွင်ကိုရော့ကိုကောင်းချီးပေးပါမည်နာမတော်ကိုအမိပြုလျက်လက်ကိုချီပါမည်အိယာပေါ်မှာကိုရော့ကိုအောင်းမေး၍ညယံတို့၌ကိုရော့ကိုဆင်ကျင်လျက်နေသောအခါစီဥကို၎င်းစူသောအသားကို၎င်းစား၍ဝတ်တကဲ့သို့အကျွန်ုပ်၏ဝိညာဉ်သည်ဝတ်၍ရွှင်လန်းသောနှုတ်ခမ်းနှင့်အကျွန်ုပ်၏နှုတ်သည်ကိုရော့ကိုချီးမွမ်းပါမည်အကျွန်ုပ်ကိုမဆတော်မူသောကြောင့်အတောင်တော်အရေး၌ဝမ်းမြောက်ပါမည်အကျွန်ုပ်၏ဝိညာဉ်သည်ကိုရော၌မှီဝဲ၍လက်ရလက်တော်သည်အကျွန်ုပ်ကိုထောက်မတော်မူ၏အကျွန်ုပ်အသက်ကိုဖျက်ဆီးခြင်းငါရှာသောသူတို့သည်မြေကြီးအောက်အရက်သို့ဆင်းရကြမည်ဓာဘေးဖြင့်ဆုံး၍မြေခွေးစားရန်ဖြစ်ရကြလိမ့်မည်ရှင်မြေမူကားဘုရားသခင်၌ဝမ်းမြောက်လိမ့်မည်ဘုရားသခင်ကိုတိုင်တည်၍ကျိန်ဆိုသောသူအပေါင်းတို့သည်ဝါကြွားကြလိမ့်မည်မှုသာစကားကိုပြောသောသူတို့၏နှုတ်မူကားပိတ်လျက်ရှိလိမ့်မည်